ကျွန်တော်ရှေ့မှာတင်ပြသွားတဲ့မင်္ဂလာမဆောင်ခင်အကြိုဓာတ်ပုံရိုက်ခဲ့တဲ့နေရာလေးကတော့ Forever ဖြစ်ပါတယ် Forever မြင့်ငင်မှာလည်းရှိတယ် Mandalay မှာလည်းရှိတယ် Facebook ကကြည့်နေရဆိုရင်လည်း Forever ရဲ့ Facebook page ကို caption မှာ mention ခေါ်ပေးထားတယ် TikTok မှာလည်း mention ခေါ်ပေးထားတယ် YouTube မှာလည်း Facebook page link ကိုထည့်ပေးထားပါတယ်ဗျာနော်ကျွန်တော်တို့ဒီဓာတ်ပုံရိုက်တဲ့နေ့ပေါ့နော်29ရက်3လပိုင်းတော့ပေါ့နော်ငလင်မလုတ်ခင်ရှေ့တစ်ရက်အမှာပေါ့နော် Forever မှာရှိတဲ့ကျွန်တော်တို့ဒီဓာတ်ပုံရိုက်ဖို့အတွက်ပေါ့နော်စီစဉ်ဆောင်ရွက်ပေးခဲ့ကြတဲ့တက်ဆိုင်တဲ့သူတွေအားလုံးကိုကျေးဇူးအများကြီးတင်ပါကြောင်းဒီဗီဒီယိုလေးကနေပြောကြားလိုပါတယ်ဗျာနော်အားလုံးစိတ်ရှည်လက်ရှည်နဲ့တေချာစီစဉ်ဆောင်ရွက်ပေးခဲ့တယ်ပေါ့နော်အခုဗီဒီယိုမှာပြထားတာလေးကတော့ကျွန်တော်တို့စေးဆက်တောင်းရတဲ့နေရာရိုက်ထားတဲ့ဗီဒီယိုလေးဖြစ်ပါတယ်အစတော့၄လပိုင်းထဲမှာမင်္ဂလာဆောင်ဖို့အတွက်ဇကိုင်းမှာဆောင်မဲ့ရက်ကောကျွန်တော်ရဲ့ဇာတိချက်ချင်းမူရက်မြေရွာမှာဆောင်မဲ့ရက်ကောရက်တွေအားလုံးရွေးပြီးတော့ဖိတ်စာတွေပါလည်းစီစဉ်ပြီးသားပေါ့နော်အကြောင်းဒီငလင်ကြောင့်မလို့ပေါ့နော်ကျွန်တော်တို့အားလုံးရွှေ့ဆိုင်လိုက်ပြီးတော့ရက်ရွှေ့လိုက်တာဖြစ်ပါတယ်အခုထိတော့မင်္ဂလာဆောင်မဲ့ရက်ကိုမတတ်မှတ်ရသေးပါဘူးလူကြီးတွေနဲ့တိုင်ပင်ပြီးတော့စီစဉ်ဆောင်ရွက်ဖို့တော့စီစဉ်နေပါပြီကျွန်တော်တို့မင်္ဂလာဆောင်ပြခဲ့ရင်လည်းဘယ်နေ့မှာဆောင်မယ်ဘယ်နေရာမှာမင်္ဂလာဆောင်မယ်ဆိုတာလေးကို Facebook မှာ YouTube မှာ TikTok မှာရောကျွန်တော်ရဲ့ follower subscriber တွေသိအောင်ကျွန်တော်တင်ပေးမှာဖြစ်ပါတယ်ဒီနေ့ဗီဒီယိုလေးကတော့ကျွန်တော်ချစ်ရတဲ့ချစ်သူလေးနဲ့ပေါ့နော်ကျွန်တော်စစ်ဆက်လိုက်ပြီးတက်ထပ်ဖို့အတွက်စီစဉ်လိုက်ပြီဆိုတဲ့အကြောင်းလေးကိုကျွန်တော်ရဲ့ follower subscriber တွေကျွန်တော်အားပေးနေကြတဲ့ချစ်တဲ့သူတွေအားလုံးလည်းသိအောင်ကျွန်တော်ချပြတဲ့အနေနဲ့ဗီဒီယိုလေးတင်ပေးလိုက်တာဖြစ်ပါတယ်ဗျာနော် TikTok ကတင်ငယ်ချင်းတွေတော့တည်ပြီးသားဖြစ်မှာပါ TikTok မှာကျွန်တော်ငလင်မလုတ်ခင်ရှေ့တရက်ကတင်လိုက်တာလေးရှိတယ်ပေါ့နော်ငလင်ကြောင့်မလို့အားလုံးကိုဗီဒီယိုတွေကဆက်မတင်တော့ဘဲနဲ့အားလုံးရွှေ့ဆိုင်းလိုက်တာဖြစ်ပါတယ်အခုမှဗီဒီယိုလေးတွေပြန်တင်ပေးလိုက်တာဖြစ်ပါတယ်အားလုံးပဲကျေးဇူးအများကြီးတင်ပါတယ်ဗျာ